အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အခုပဲဥရောပ Champion League ပွဲစဉ်ရဲ့ဒါကျွန်တော်တို့အင်ကာနေရဲ့အစောဆုံးပွဲစဉ်နှစ်ပွဲပေါ့လေအင်ကာနေအစောဆုံးနှစ်ပွဲမှာ Bayern Munich အသင်းကိုအိမ်ကွင်းမှာရှုံးထားတဲ့ Inter Milan အသင်းကအဝေးကွင်း Victoria Plaza ကွင်းသွားခံရတဲ့ Czech Republic ကွင်းသွားခံရတဲ့ပွဲနဲ့ Sporting Lisbon နဲ့ Tottenham Hotspur ရဲ့ပွဲပါ Sporting ကအိုက်ထရန်ဖရန်ဖတ်ကိုအဝေးကွင်းမှာနိုင်ပြီးတော့အိမ်ကွင်းမှာကန်ထားလို့ထော်တန်ကလည်းအိမ်ကွင်းမှာမာဆေးကိုနိုင်ထားတယ်ဆိုတော့ပထမဆုံးအနေနဲ့ထော်တန်ဟော့စပါနဲ့စပိုတင်ပွဲကိုပြောရင်ဒီနေ့ပွဲမှာအမှန်တိုင်းပြောရင်နှစ်သင်းလုံးအနိုင်ရဖို့မထိုက်တန်ခဲ့ဘူးတေးရလက်တာကျဉ်းနှက်ဆရာပဲဘာလို့နှစ်သင်းလုံးထိရောက်တဲ့ဂိုးသွင်းခွင့်ကအရန်ကြီးလည်းမရှိကြသလိုတသင်းနဲ့တသင်းကအလဲမှာပဲအချင်းကုန်တာများတယ်ဒါပေမဲ့စပိုတင်လစ်ဘွန်းရဲ့နီးပြားရဲ့လူစားလဲမှုကနေနောက်ဆုံးမိနစ် injury time မှာပေးလိုက်ရတဲ့နှစ်ဂိုးကထော်တန်ကိုအသေးကွဲသွားစေတယ်ဆိုတော့ထော်တန်ဟော့စပါကဒါအမှန်တိုင်းပြောရင်မာဆေးနဲ့ပွဲတွေကလည်းသူတို့ခြေစွမ်းမကောင်းခဲ့ဘူး။ဒါမာဆေးဘက်ကတယောက်ထုတ်ခံပြီးတော့မှမိနစ်90လောက်ကြာမှစပြီးတော့အနိုင်ကိုးတွေရသွားခဲ့ပြီးတော့စပါနိုင်ပွဲရသွားတာ။ဆိုတော့ဒီနေ့ပွဲမှာလည်းစပါကစားပုံကယော့တီယော့ရဲတိုက်စစ်ပိုင်းကဆွန်းကလည်းတော်တော်လေးကိုခြေစွမ်းပြောင်းကိန်းကလည်းဘာမှမလုပ်နိုင်လူစားဝင်လာတဲ့ဒေယန်ကိုလော့ဆက်စကီကမစိုးဘူးနည်းနည်းလေး movement လေးတွေနဲ့တစ်ချက်တစ်ချက် danger လောက်တာကလွဲရင် Richarlison လည်းတော်တော်လေးအသုံးမရဘူး။ဆိုတော့ဒီနေ့ပွဲစပါအတွက်တော်တော်လေး struggle ဖြစ်တယ် Sporting ကိုယ်တိုင်ကဒါဒီပထမပိုင်းမှာကိုးရနိုင်မဲ့အခွင့်အရေးရှိတယ်အဲ့လုံကဒါထော်တန်ကစားမဟောင်းဖြစ်တဲ့ Marcus Edward ပေါ့လေအားလုံးကိုလိမ်ပြီးတော့ကိုးသွင်းလိုက်တဲ့ခါမှာ Hugo Lloris စေသွားတဲ့အလုံးဒါပေမဲ့ Trincao ရဲ့တိုက်စစ်ပိုင်းကအဲ့လောက်ကြီးလည်းအလုံးမဖြစ်ဘူးဘောလုံးကကွင်းလယ်မှာပဲအပြတ်များပြီးတော့ဒီလိုတာမန်ပုံမှန်လောက်ပဲဖြစ်တယ်ဒါပေမဲ့လည်းဒီတပွဲလုံးရဲ့အပြောင်းလဲကဒီဒုတိယပိုင်းဆိုရင်ပြကြည့်ထော်တန်ဘက်ကိုကြည့်ရင်သူတို့တိုက်စစ်ပူကောင်းတယ်သူတို့ပိုဖိလာတယ် Ivan Perisic နဲ့ဟိုဘက်က Emerson Royal Cross တွေတော်တော်လေးအလုံးဖြစ်လာတယ်ဒါပေမဲ့ area box မှာဘယ်တော့မှလူမရှိလို့ကိန်းကလည်းအရင်တီးဖြစ်တယ်နောက်တစ်ခုက Sporting ရဲ့ခံစစ်ကလည်းတော်တော်လေးတည်ငြိမ်တဲ့အခါမှာဒါပထမပိုင်းမှာအထက်ဒုတိယပိုင်းမှာနှစ်သင်းလုံးရဲ့ဂိုးသွင်းခွင့်ကဘာမှမရဘူး Spa ကဘောလုံးကင်ထားတယ် Sporting ကခံစစ်ကိုအသာပေးပြီးတော့ဘောလုံးကတံပြန်ကနေလောင်းမိုးတွေကန်တာပေါ့လေဒီနေရာမှာ Tottenham က press လုပ်ပြီးတော့ high line ကစားတဲ့အခါမှာဒီ Tottenham ကြောင့်ပဲ Sporting ကဘောလုံးရှေ့ကိုမတင်နိုင်ဘူးဒါပေမဲ့လေ injury 3 မိနစ်ပေးတဲ့မတိုင်ခင်မှာ Sporting ဘက်ကလူစားလဲတာနှစ်ခုလောက်တာပေါ့လေအဲ့မတိုင်ခင်မှာ Wayne တိုက်စီမှု Paulinho ပေါ့ဒီကစားမဝင်လာတဲ့ဒီကစားမက Paulinho ကဒါမိနစ်90မှာဝင်လာတဲ့သူကဒီနေ့ဘက်မှာ Trincao အစားဝင်လာပြီးတော့ဥဆောင်ကိုတွင်းသွားတယ်အဲ့ဒါလေဟို Sporting ကဘယ်တောင်မှန်းနေဆွဲထွက်လာပြီးတော့မဟိုးလောင်းဘောညာဘက်ချမ်းကို switch လုပ်လိုက်တယ်အဲ့ဒါကနေညာတော့က Matthias Aris ကတစ်ချက်လိမ်ပြီးတော့ area ထဲဝင်ပြီးတော့မှအပိုင်ကန်လိုက်တဲ့အခါမှာဂိုးသမား Hugo Lloris စေသွားတယ်ပြန်ထွက်လာတယ်ဒေါင်းကံဘောပေးလိုက်ရတယ်အဲ့ဒေါင်းကံဘောကနေပဲဒီ near post ကနေ flip လုပ်လိုက်တဲ့အလုံးကထော်တန်ကိုကန်ဆိုးသွားပြီးတော့ဥဆောင်ကိုပေးလိုက်ရတယ်ပေးလိုက်ရတာလေ90မိနစ်မှာပေးလိုက်ရတဲ့အလုံးကတော်တော်ကိုကန်ဆိုးသွားတယ်အဲ့ကိုပေးလိုက်ရတာကထော်တန်အတွက်တော်တော်လေးကိုဒါအငိုင်းမိပြီးတော့လုံးဝကို short ဖြစ်သွားတယ်အဲ့အချိန်မှာ Sporting ကလူစားအကုန်လဲတယ်ဒါတိုက်စစ်မှုတွေထုတ်ပြီးလူတွေပိုင်အကုန်လဲတဲ့အချိန်မှာလူစားဝင်လာတဲ့အာထာက93မိနစ်မှာပဲဘဲတောင်မန်ကတကူတော့ဆွဲပြီးတော့ဒါဂိုးသမားဟိုပါအကုန်လုံးကိုလိမ်ပြီးတော့မှလှလပပကန်သွင်းပြီးတော့ injury တိုင်းမှာနှစ်ကိုးပေါ့လေ97မိနစ်မှာတကူ93မိနစ်မှာတကူနှစ်ကိုးဆက်သွင်းပြီးတော့ Tottenham နိုင်သွားတယ်ဆိုတော့ Tottenham ဘက်ကပြန်ကြည့်တော့ Euro ဒါလက်ရှိ Euro ရဲ့ Champion League ပြိုင်ပွဲနှစ်ပွဲကစားပြီးတဲ့အချိန်ကိုကြည့်ရင်မာဆေးနဲ့ပွဲတွေကသူတို့အလောက်မဟုတ်ဘူးဗျကစားပုံဘာမှမကောင်းခဲ့ဘူးတယောက်ထုတ်ခံရတဲ့မာဆေးကိုဒါပြီးခဲ့နေမှာကံကောင်းလို့သူတို့ခြေစွမ်းပြပြီးတော့နိုင်ခဲ့တာလည်းမဟုတ်ဘူးဆိုတော့ဒီနေ့ဘွဲကသူတို့ struggle ဖြစ်ခဲ့လို့ဒီနေ့ဘွဲမှာလည်းယော့တီယော်ရဲ့ပေါ့လေတကယ်တော့ထော်တန်ကတီတမက်ကိုသူတို့ကျေနပ်ခဲ့တာဒီတမက်ကသူတို့တို့က၄မက်ဆိုရင်တော်တော်လေး okay သွားပြီဗျာနောက်ဆင်တက်ဖို့အဲ့ဒါကိုသူတို့ပွဲပြီးခဲ့နေမှာပေးလိုက်ရတဲ့ဒေါင်းကံပေါ် set piece ကတကူနောက်တကူတော့ strong ကြောင့်ကြောင့်ပေးလိုက်တဲ့နှစ်ကူက spur အတွက်တော်တော်လေးကံဆိုးသွားတယ်ဒါ Antonio Conte အတွက်ဒီအဓိကကဆုံးရဲ့ဒါ performance ကြတာနောက်Richarlison, Kane, Dick Kolasinski သုံးယောက်တိုက်စစ်အတွဲကဒီနေ့ဘက်မှာဘာမှမလုပ်နိုင်တဲ့အဓိကပြဿနာနောက်တစ်ခုကကွင်းလယ်ပိုင်းလည်းအားနေတယ်ဗျ။ဆိုတော့ဒီနေ့အမှန်တမ်းပြောရင် Sporting လည်းကောင်းနေတာတော့မဟုတ်ဘူး။နှစ်သင်းလုံးအတွက်တေးရလက်ကတင့်တော်ပေမဲ့ Tottenham အတွက်နောက်ကျလိမ့်နှစ်ခုပေးလိုက်ရတယ်။ Inter Milan အသင်းကအိမ်ကွင်းမှာ Bayern ကိုရှုံးသွားပြီးတော့မှဒီနေ့ဘက်မှာဝေးကွင်း Victoria Plaza ကွင်းမှာကန်နေ။အမှန်တမ်းပြောရင်ဒီဘက်ကအကျိတ်နဲ့ကန်နေ Inter Milan ကလည်းကိုရဖို့ဘာလို့ဆိုတော့သူတို့ကဒီအုပ်စုမှာဒီပွဲမှာမနိုင်သူတို့အခြေအနေမကောင်းဘူးအင်တာမီလန်တိုက်စစ်မှာအက်ဒင်ဂျက်ကိုနဲ့ဝါကင်းကော်ရာကိုအထောင်ထားပြီးတော့မှဒါလက်ထာရိုမာတီနက်ဆိုပါတော့အရန်အဖြစ်ပြောင်းလဲထားတယ်အင်တာကတိုက်စစ်စင်တဲ့အထူးသဖြင့်ဝင်းဘက်ကဘေဘချန်ကရူဘင်ဂိုစင်နဲ့ညာတောင်ပံကဒီဒမ်ဖရီးဆိုနှစ်ယောက်လုံးအပ်ပန်တော့တော်တော်ဆင်းတယ်အထူးသဖြင့်ကျွန်တော်ဒမ်ဖရီးကိုတော်တော်သဘောကျပြဒန်ဆယ်ဒမ်ဖရီးက PSV ကပြောင်းလာတဲ့ကအင်တာရဲ့အဓိကကစားမပဲကျွန်တော်တို့ကမ္ဘာဘောလုံးလောကမှာ right back အနေနဲ့ကြည့်ရင်အရင်ကအင်္ဂလိပ် right back တွေဖြစ်တဲ့ Trindle
rechain တို့ kai walk out တို့အခုနောက်ပိုင်းမှာသူတို့တက်တောင်ပိုကောင်းတဲ့ကစားမတွေကြည့်ရင်အခု dancer Dumfries ဆိုတစ်ဖက်က Hakimi တို့လိုကစားမတွေဒီကစားမတွေတယောက်ပဲတော်တော်ကောင်းတယ်ဗျညတော်မှာ down shot up and down လုပ်တဲ့ဥဆောင်ကိုတော့ Edin Dzeko ကworking corner ပေးတာကနေပထမပိုင်းမှာတွင်းလိုက်တယ်အဲ့ goal ကပဲတလုံးနဲ့နောက်ဒုတိယပိုင်းမှာဒီ Nicolò Barella ကိုပြစ်ဒဏ်ကျူးလွန်လို့ဒါ Vittoria Plzen ကကစားမထုတ်ခံရတယ်အဲ့တယောက်တာသွားပြီးတဲ့က Inter Milan ကပွဲကို AC ကစားသွားတယ်နောက် concept minute 90မှာပဲဒါ Dancer Dumfries က Edin Dzeko ပေးတဲ့အလုံးကနေညတော်မှာဆွဲထွက်လာပြီးတော့အပိုင်ခံသွားတာ Inter Milan ကဒီနေ့ပွဲမှာ goal twin ခွေတကယ်တော့ goal twin တည်ကြရင်3-4လုံးမကရတယ်ဒါပေမဲ့သူတို့ဘက်ကလည်းပြ away from homeဒါအနိုင်လေးရနေပြီ clean sheet လည်းရနေပြီပြဿနာမရှိဘူးဆိုတဲ့အချက်ကြောင့်ထိန်းစားသွားပါလေကိုသမားအိုနာနာလည်းတစ်ဖက်က ancient အသင်းရနိုင်မဲ့အခြေပါကူအချို့ကိုကောက်လက်ဆွမ်းပြသွားတယ်ဒါပေမဲ့ Inter Milan နဲ့ Simone Inzaghi တို့ကအဖိုးတန်အနိုင်ပွဲပေါ့လေအုပ်စုတဲ့မှာ Barcelona နဲ့ဒါ Bayern Munich တို့နှစ်သင်းရှိတဲ့အချိန်မှာသူတို့ဘက်က make sure ဖြစ်အောင်လို့ဟိုဘက်နှစ်သင်းတစ်ခုခုချွတ်ချော်ရအောင်နဲ့အမှတ်ယူနိုင်အောင်လို့ဒါဒီနေ့ပွဲကအဖိုးတန်နိုင်ပွဲပေါ့ဆိုတော့ Tottenham ကလောက်ကျ2ဂိုးနဲ့ရှုံးသွားတဲ့အချိန် Inter Milan ကအဝေးကွက်မှာ2ဂိုးပြတ်နိုင်လို့ဒါအစောပိုင်းပွဲ2ပွဲကတော့ပြီးသွားပါတယ်။ဒါပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်အမြင်လေးတွေကို comment မှာဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမြည်